ဟာကိုမိုးရေရွှဲတော့ပါလားထိပါမသွားဘူးလားဟုတ်တယ်ခုနကလမ်းမှာတကယ်ချင်းတယောက်ထင်းရလိုက်တာတကယ်ချင်းဟုတ်လို့လားကောင်းမလေးမဟုတ်လားမမှန်ပြောနော်နင်တော့တကယ်ချင်းနေပြီထင်တယ်တကယ်ချင်းမှဆိုတကယ်ချင်းဆိုရယ်ပြီးရလိမ့်ကဲဒါနဲ့နေရဒီမှာဘာလာလုပ်နေရလဲမမေတတိစီမဟုတ်ဘူးခန်းလားပို့ရပါနော်ဩဟုတ်လားဘိုက်ဆန်နေတော့ပဲဘာမှလည်းမဟုတ်တယ်ကိုကိုတော့မပါပါဘူးနော်တတိတွေပဲယူလာဟာနေရအလိုနော်ငါနေမေဖုန်းဆက်တိုင်းပါချင်းမပုံနဲ့လေအဲ့လိုတကယ်မကျူးလားနေရငါ့ကိုဆရာပါညီမလေးချင်းမပါကိုကိုတော့အများကြီးယူလာတာပြော်လေကိုကိုပြောကြရှိရတိလားပါလေပြောပြောခုနကလေညီမတငယ်ချင်းနဲ့ကြောင်းအပြန်လေ shopping center မှာရုပ်ကြီးတွေ့ခဲ့အဲ့ဒါလိုချင်လို့ဟမ်အဲ့ဒါလိုချင်လို့လို့စဉ်းစားပေါ့စာစာဝင်ပြီမယ်တကယ်ပြောရနော်အဲ့ဆိုမနေ့ပိုင်းကြောင်းလာကြလေဘယ်ချင်းစမလဲကြောင်းလေးနိုင်လာစမကိုကိုလာကြမလားရရလေးနိုင်ဆိုလာကြလိုက်မယ်နော်တကယ်ပြောရနော်လေဒါမှတူကိုမတော်စမယ်လေရရင်ချိုးလိုက်မယ်ခေါင်းလေးဆူဆွဲနေရပဲဟုတ်ပြရအောင်ဝဆလာပြီးစလာခဲ့မယ်လေနော Hello Hello ရှမ်ဘာလို့ဖုန်းမကင်တာလဲဖုန်းဆက်နေရတယ်ကြားလာပြီဘာမှလည်းပြန်ပြောကိုယ်စိတ်ဆိုးနေရလားအာတည်ပြီကိုယ်စိတ်ဆိုးနေရမလားကိုညနေတော့အလောကိစ္စအရေးကြီးလို့ထပ်သွားရတာပါကွာစိတ်မဆိုးပါနဲ့နော်ဘယ်သူကစိတ်ဆိုးရပြောနေလို့လဲအာစိတ်မဆိုးဆိုဘာလို့ကိုယ်ဘာမှပြန်ပြောရလဲစိတ်ဆိုးနေမှမဟုတ်စိတ်မကောင်းဖြစ်တာတောက်ကိုကငင်းဆိုင်တောက်ထက်ကိုယ့်အလုပ်ကိုပဲအမြဲအရေးပေးတယ်တောက်ကြဒီတိုင်းပြစ်ထားခဲ့ကိုမကောင်းကိုကလောမကောင်းဗျာအလိုမဟုတ်ပါဘူးကွာကိုအလုပ်တွေစူးစမ်းနေရဲဆိုတာကိုနေရာအနာဂတ်အတွက်အကောင်းဆုံးနဲ့ဖန်တီးနေအောင်ကိုစူးစမ်းနေရဲဆိုတာဒါလည်းသိရတာလေကွာမသိဘူးဘာမှလာမပြောနဲ့ကိုကိုမခေါ်ဘူးမုန်းနေဟမ်ချစ်တယ်ဟလားဟာဘာမှချစ်တယ်ပြောလို့လဲမုန်းနေကြော်ရဲ့ကိစ္စအောင်ဘာမှမသိဘူးကွာအခုချိန်မှာတားပါပြောပြောကိုကတော့ပြောင်းပြောင်းယူမှာပဲကိုအချစ်ပေါကြီးမုန်းနေမခေါ်ဘူးမင်းထင်တယ်ကြောင်းလာမကြိုးနဲ့တွေ့လည်းမတွေ့ချင်ဒါပဲဟာဒီကလေးလေးကတော့Hello Unity Dance Group ပါလားရှင်ဟုတ်ကဲ့ကျွန်တော် Unity Dance Group ရဲ့ Leader Shine စပါဘာများကူညီပေးရမလဲမသိဘူးဟုတ်အမားတို့ရုံမှာ Step Party ပွဲလေးရှိလို့အဲ့ဒါအမားတို့တင်ကရုံမှာ Dance Line နဲ့ဖြောပြခြင်းလို့အဲ့ဒါမောင်လေးစီမှာအခသခင်တဘောတော့တင်ခြင်းလို့လေအဲ့ဒါတင်ပေးဖို့အဆင်ပြေနိုင်မလားလို့မေးကြည့်ရပါဟုတ်ကဲ့တင်ပေးလို့ရပါတယ်အမားတို့ခူရိုရှိပြီးသားလားဒါမှမဟုတ်ကျွန်တော်ခူရိုဆွေးတင်ပေးရမှာလားမသိဘူးအာမောင်လေးအဆင်ပြေသလိုတင်လို့ရတယ်ဟုတ်ကဲ့ခင်ဗျာအဲ့ဆိုဘယ်နေ့လောက်စတင်မလဲမသိဘူးညအမားတို့ကပွဲကနီးနေပြီဆိုတော့ဒီနေ့လောက်တင်ပေးလို့အဆင်ပြေနိုင်မလားဟုတ်ဒီနေ့ဆိုလို့ရှိရင်ကျွန်တော်နေ့ကတည်းကတနင်္လာရက်လာပြီလို့အဆင်ပြေလားမသိဘူးね။ Okay အမတို့တနင်္လာရက်လာခဲ့လိုက်မယ်နော်။ဟုတ်ကဲ့ပါဟုတ်။အဲ့ဒါဆိုကျွန်တော်တနင်္လာရက်တွေ့မယ်ကျွန်တော်လေးစာ message ပို့ထားလိုက်မယ်နော်။ Okay မောင်လေးကျေးဇူးပါ။ဟုတ်ကဲ့ကျေးဇူးပါ
မောင်လေးစွမ်းနာအမားတို့ဖုန်းဆက်ထားတာလေဟုတ်ကဲ့ကျွန်တော်ခဏနေစတင်မယ်အခုကခဏနားလိုက်အဆင်နေတယ်1 and 2 3 4 5 6 okay အဲ့ဒါကျွန်တော်တစ်ခါတော့ပြန်လုပ်ကြည့်ပါနော် 5 6 7 go 1 2 3 4 5 6 7 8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  now we got 1 2 3 45 6 7 okay hobby အဲ့တော့အိမ်မှာနည်းနည်းလေးတော့ပြင်ပြထားပြီကြပါနော်နောက်တစ်ပတ်ကျော်ကြရက်ဒီလဲကျွန်တော်အားလို့ရှိရင်ခေါ်လိုက်ပါမယ်နော်ဟုတ်ဟုတ်အားလုံးပဲကြည့်ကြပါဟုတ်တယ်ကွာဆယ်နာမိနေရမှာတောင်းတတူအောင်လေဟုတ်လားဟုတ်ကြတယ်ငါလည်းပြန်လုပ်မယ်ခင်ဗျာ okay နားလေးရေးချင်တာဟုတ်ကဲ့တက်လာလားဟဲ့ငါတို့ class ထဲမှာလေးပုံးနေလို့တယောက်ရှိအမင်းတို့တိတာဟာဟုတ်လားသူလဲကွာငါတို့လည်းလင်းစမ်းပါဟဲ့မင်းရောတည်လဲ။အော်ကျိုးသူတွေများကိုအကြောင်းပြောလို့ပြောမှန်းတော့မသိရှာအောင်။ဟဲ့မင်းဘာလို့ငါမင်းရမဖြစ်သွားရလဲ။ငါနဲ့ဆက်လို့လား။ဆိုင်နာမဆိုင်နာမင်းတည်ဆိုဖြစ်မှာ။ငါကမင်းတို့နဲ့အရင်မရဖမ်းတော့အချိန်မရှိဘူး။ဟဲ့မင်းကပါလေ။နာထီလို့ဆက်သွားရလား။ထားလိုက်ပါကွာဒီလိုကောင်မျိုးဘာဝင်တာမဟုတ်ဘူး။ဘာလားဒီလိုကောင်မျိုးငါတို့ကြောရလား။ကိုဘယ်လိုခေါ်လို့လဲဘာလို့လာလဲတားစကားအလေးမထားလားဟုတ်ပါဘူးကိုကတားနဲ့တွေ့ချင်လို့တော့ဒီကြည့်လာတယ်ကွာတာကုန်နဲ့မတွေ့ချင်လို့ပြောလာပြီလေ